နှစ်ယောက်ရဲ့မိခင်အမေအိုမုတ်ဆုံးမှာအကျွေးကလည်းပင်ခိုင်မျောလင်းချက်ကင်းနေပရောဖက်ရဲ့ညွှန်ကြားချက်စကားတိုင်းဆောင်ရွက်တော့ CO တွေလက်ရှံစာဝတ်နေရေးဘုရားရှင်ပေးဘာမှမရှိတဲ့သူနဲ့ဘာမှမရှိခြင်းပေါင်းရင်ဘာမှမရှိတဲ့အဖြေကိုပဲအချိန်ချင်းပြန်ရမယ်ဘာမှမရှိခြင်းတွေကိုခရစ်တော်ဝင်ရောက်ရင်တွေ့ချက်မရတဲ့ကြွယ်ဝခြင်းတကယ်ရောက်လို့လာမယ်မျိုးကဖြစ်ပြဲမင်္ဂလာဆောင်လေးမှာအဆက်ခွဲဖို့ကြောင်းပန်းဖြော်ရည်ကုန်သွားခဲ့နှစ်ဖက်မိဘများရှိကြတယ်ဆွေမျိုးမိတ်ဆွေလည်းဆုံကြတယ်ဘာမှမရှိသေးတဲ့အိုးတွေနဲ့ဘာမှမရှိတဲ့သူနဲ့ဘာမှမရှိခြင်းပေါင်းရင်ဘာမှမရှိတဲ့အဖြေကိုပဲအချိန်ချင်းပြန်ရမယ်ဘာမှမရှိခြင်းတွေကိုခရစ်တော်ဝင်ရောက်ရင်တွေ့ချက်မရတဲ့ကြွယ်ဝခြင်းတကယ်ရောက်လို့လာမယ်သားနှစ်ယောက်ရဲ့မိခင်အမေအိုမုတ်ဆုံးမှာအကျွေးကလည်းပင်ခိုင်မျောလင်းချက်ကင်းနေပရောဖက်ရဲ့ညွှန်ကြားချက်စကားတိုင်းဆောင်ရွက်တော့ CO တွေလည်းရှံစာဝတ်နေရေးဘုရားရှင်ပေးဘာမှမရှိတဲ့သူရဲ့ဘာမှမရှိခြင်းပေါင်းရင်ဘာမှမရှိတဲ့ဖြေကိုပဲအချိန်ချင်းပြန်ရမယ်ဘာမှမရှိခြင်းတွေကိုခရစ်တော်ဝင်ရောက်ရင်တွေ့ချက်မရတဲ့ကြွယ်ဝခြင်းတကယ်ရောက်လို့လာမယ်နာမျိုးကဖြစ်တဲ့မင်္ဂလာဆောင်လေးမှာအဆက်ခွဲဖို့ကြောင်းပန်းဖြော်ရည်ကုန်သွားခဲ့နှစ်ဖက်မိဘများရှိကြတယ်ဆွေမျိုးမိတ်ဆွေလည်းဆုံကြတယ်ဘာမှမရှိသေးတဲ့အိုးတွေနဲ့ဘာမှမရှိတဲ့သူနဲ့ဘာမှမရှိခြင်းပေါင်းရင်ဘာမှမရှိတဲ့အဖြေကိုပဲအချိန်ချင်းပြန်ရမယ်ဘာမှမရှိခြင်းတွေကိုခရစ်တော်ဝင်ရောက်ရင်တွေ့ချက်မရတဲ့ကြွယ်ဝခြင်းတကယ်ရောက်လို့လာမယ်သင်ဘာမှမရှိခြင်းကိုကြည့်ပြီးစိတ်ဓာတ်မကြပါနဲ့ဘာမှမရှိတဲ့သူကိုဘုရားသခင်စိတ်ဝင်စားပါနဲ့အခြားသူများနဲ့မိမိကိုယ်ကိုနှိုင်းယှဉ်ပြီးအားမငယ်ပါနဲ့ဘုရားသခင်ပေးသမျှအကောင်းဆုံးလက်ဆောင်တွေထဲမှာဘာမှမရှိခြင်းဟာတစ်ခုပါဝင်ဖြစ်ပါမယ်ဝေကုန်ဥစ္စာရာတူမပိုင်ဆိုင်ခဲ့လို့များသင်ငယ်စိတ်တွေရှိသလားသင်အားကိုယ်တော်တကယ်စိတ်ဝင်စားဘာမှမရှိတဲ့သူနဲ့ဘာမှမရှိခြင်းပေါင်းရင်ဘာမှမရှိတဲ့အဖြေကိုပဲချိန်ချိန်ပြန်ရမယ်ဘာမှမ
ကယ်ရောက်